ပဝင်းကျင်မှာပြစ်ခတ်တန်ကြရင်ခိုင်ခန့်တဲ့ကရင်သပွဲတွေအောက်မှာအကာအကွယ်ယူပုံအောင်နေပါပြစ်ခတ်တန်တွေကြရခအင်းပြင်ထွက်ချီတာစူးစမ်းတော်တွေမလုပ်ခဲအင်းထဲမှာပဲနေပါ Doye, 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 mau, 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 mira, hey, mira, hey, mira, hey, mira, hey.